စ်ခင်လေးစားအပ်ပါသောဓမ္မမိတ်ဆွေညီကိုမောင်နှမများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ရှေးဥစွာနှုတ်ခွန်းဆက်သလိုက်ပါတယ်။အားလုံးပဲကိုစိတ်နှပြချမ်းသာချမ်းသာမှုကြပါစေ။ဒီနေ့ကတော့ဩဂုတ်လ17ရက်နေ့ဖြစ်ပါတယ်။ကျမ်းနာမယ့်နန္ဒရာဝတ်သတင်းစကားရဲ့အကြောင်းအရာကတော့ဘာရှာအကြောင်းပဲဖြစ်ပါတယ်။အဓိကကျမ်းချက်ကိုတော့ဓမ္မရာဇဝင်တတိယဆောင်အခန်း16အငယ်1မှာတွေ့ရှိရပါတယ်။ဘယ်လိုဖော်ပြထားသလဲဆိုတော့သင်ကိုမြေမုတ်ထဲကငါကြွ၍ငါဤလူဤသေးလအမျိုးကိုအုပ်ဆိုးစေခြင်းကချီးမြောက်တော်လဲသင်သည်ရေရောပေါင်ဤလမ်းသို့လိုက်လျက်ဤသေးလအမျိုးသည်ပြက်မား၍ငါမျက်ကိုနိုးစော်စေခြင်းကပြုသောကြောင့်ဆိုပြီးတော့ဖော်ပြထားပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာဒီကနေ့ကျွန်တော်တို့ကြားရမယ့်ဘာရှာအကြောင်းနဲ့ပတ်သက်ပြီးဘာရှာဟာဤသေးလဘရင်အနေနဲ့ဘယ်လိုအစပြုခဲ့ပါသလဲဘာရှာဟာနာဒအပေါ်မှာလွတ်ဝဲကြံစီခဲ့ပြီးနာဒကိုတတ်ဖြတ်ခဲ့ပြီးတဲ့နောက်ယာဇပလင်ကိုရယူခဲ့ကြောင်းဓမ္မရာဇဝင်တတိယဆောင်အခန်း15အငယ်28မှာဖော်ပြထားပါတယ်။ဒါအပြင်နာဒရဲ့ဖခင်ကြီးတော်ရေယောပေါင်ဟာအပြစ်တွေကိုကျူးလွန်ခဲ့တဲ့အပြင်ဤသေးလလူတွေကိုလည်းကျူးလွန်စေဖို့ပြုလုပ်ခဲ့တဲ့အတွက်ဖျားသခင်ကမိမိရဲ့ကျွန်ရှိလောမြို့သားအဟိယကိုမိန့်တော်မူခဲ့တဲ့အတိုင်းနောက်ပိုင်းမှာရေရောပေါင်ရဲ့မိသားစုဝင်တိုင်းကိုဘာရှာကတပ်ပစ်ခဲ့ကြောင်းဓမ္မရာဇဝင်တတိယဆောင်အခန်း15အငယ်29နဲ့30ထဲမှာဖော်ပြထားပါတယ်။ဒါပေမဲ့လည်းဘာရှာဟာနောက်ပိုင်းမှာသူလျှောက်ခဲ့တဲ့လမ်းတွေဟာရေရောပေါင်နဲ့နာရတို့လျှောက်ခဲ့တဲ့လမ်းနဲ့ခြားနားမှုမရှိခဲ့ပါဘူး။ဓမ္မရာဇဝင်တတိယဆောင်အခန်း15အငယ်34ထဲမှာဘာရှာအကြောင်းနဲ့ပတ်သက်ပြီးဖျားသခင်ရှေ့တော်၌ဒူးစရိုက်ကိုပြု၍ဆိုပြီးဖော်ပြထားတာတွေ့ရှိရပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာ။အင်တန်းမှဆိုးတဲ့ရေရောပေါင်ရဲ့မင်းဆက်ကိုဆုံးမဖို့အတွက်ဖျားသခင်ဟာဘာရှာလိုမတရားတဲ့ရှင်ပြင်ကိုအတုံးချခြင်းဟာအံ့အားသင့်စရာပဲဖြစ်ပါတယ်။ဒီအချက်ကတော့ဖျားသခင်ဟာလူသားတွေရဲ့တမိုင်းအထူးသဖြင့်သူ့ရဲ့အသင်းတော်ကြီးထဲမှာဘလောက်လေးလေးနက်နက်ပါဝင်ပတ်သက်နေတယ်ဆိုတာကိုပြသခြင်းပဲဖြစ်ပါတယ်ဒီလိုပါဝင်ပတ်သက်ခြင်းဟာလည်းအထူးသဖြင့်ဓမ္မဟောင်းကျမ်းထဲမှာတွေ့ရှိရတဲ့အရာပဲဖြစ်ပါတယ်ဒီကနေ့ဒီလိုဖြစ်ရမျိုးဟာလည်းအခုချိန်မှာဖြစ်ပျက်နေပါတယ်ဒီဖြစ်ရဟာဖျားသခင်ကအပြစ်သားတွေကိုအာမခံထောက်ပံ့ပေးတဲ့အဓိပ္ပာယ်မျိုးတော့မသက်ရောက်ပါဘူးသူ့ရဲ့အစီအစဉ်တွေပြည့်စုံဖို့အတွက်လူတွေရဲ့အပြစ်တွေကိုအသုံးပြုမဲ့အစားဖျားသခင်ဟာသူ့ရဲ့တကိုးတော်နဲ့လူတွေကိုအတုံးချတော်မူကြောင်းကိုဆိုလိုခြင်းပဲဖြစ်ပါတယ်။ဖျားသခင်ကသူ့ရဲ့အကျင့်စရိုက်တော်နဲ့ဖီလာဆန့်ကျင်တဲ့လူတွေကိုအတင်းအကျမလုဆောင်စေပါဘူး။ဖျားသခင်ဟာဗေဟရိဆန်တဲ့နီလန်းတစ်ခုအပြင်လူတို့ရဲ့အရေးအယာပေါ်မှာအမြဲတမ်းထိမ့်ချုပ်တော်မူပြီးသူ့ရဲ့အကျဉ်းနာကရုဏာတော်နဲ့ပြည့်ဝတဲ့အစီအစဉ်အပြင်ရှေ့ကိုတည်လန်းစေခဲ့ပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာဖျားသခင်ဟာပျောဖက်ယေဟုကိုစိုးညစ်တဲ့ဘာရှာအတွက်ကြံမှန်စိုးနဲ့ပတ်သက်တဲ့အနာဂတ်ဟောကြားချက်နဲ့အတူဆေလွတ်ခဲ့ကြောင်းဓမ္မရာဇဝင်တတိယဆောင်အခန်း16အငယ်1ကနေ4ထဲမှာဖော်ပြထားပါတယ်။ဒါအပြင်ဖျားသခင်ဟာဘာရှာကိုယာဇပလင်ကိုအနှင်းတော်မူတဲ့အကြောင်းကိုလည်းဓမ္မရာဇဝင်တတိယဆောင်အခန်း16အငယ်1ထဲမှာမိန့်တော်မူခဲ့ပါတယ်။ဒံယေလအနာဂတိကျမ်းအခန်း1အငယ်21ထဲမှာလဲဖျားသခင်ဟာရှင်ဘီရင်တွေကိုနှိတ်ချချီးမြှောက်တဲ့အကြောင်းဖော်ပြထားပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာဖျားသခင်ဟာကျွန်တော်တို့ကိုတကူအာနာရှိတဲ့အနေအထားမျိုးရရှိနိုင်တဲ့အခွင့်အရေးတွေကိုပေးသနာတော်မူတာမကကျွန်တော်တို့ရဲ့သစ္စာစောင့်တိမှုရှိမရှိကိုလည်းစမ်းသပ်တော်မူပါတယ်။ဖျားသခင်ရဲ့ရှေ့တော်မှာရှင်ဘီရင်ဘာရှာဟာမကောင်းမှုကိုပြုခဲ့ပေမဲ့ကျွန်တော်တို့အနေနဲ့တော့မတူခြားနာတဲ့အပြုအမူတွေကိုလှုပ်ဆောင်နိုင်ကြပါတယ်။ကျွန်တော်တို့ဟာဖျားသခင်ပေါ်မှာဖြောက်မှမန်ကန်ပြီးသစ္စာစောင့်တည်နိုင်ဖို့အတွက်ကျွန်တော်တို့ကိုကူညီဖို့ဖျားသခင်ရဲ့အထံတော်မှာဆုတောင်းနိုင်ပါတယ်။ချစ်တော်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာ။ကျမ်းစာတော်များကပေးထားတဲ့သဘောထားအမြင်ဆိုင်ရာအလင်းရောင်အားဖြင့်ရာဇဝင်သမိုင်းနဲ့လက်ရှိကာလဖြစ်ရတွေကိုနားလေသိရှိနိုင်ဖို့အတွက်ကျွန်တော်ရဲ့ဝိညာဉ်ရေးဆိုင်ရာမျက်လုံးတွေကိုဖွင့်လှစ်ပေးဖို့ရန်က
ျွန်တော်ရဲ့အဖဖျားသခင်ထံမှာဆုတောင်းတောင်းခံတင့်ကြောင်းပြောကြားရင်းနန်းနဲ့ရဝဲ့ရဲ့သတင်းစကားကိုဒီမှာပဲအဆုံးသတ်လိုက်ပါတယ်ဆုတောင်းကြပါစို့ကောင်းကင်ဘုံ၌ရှိတော်မူသောအဖဖျားသခင်ယနေ့နန်းနဲ့ကြားနာခဲ့ရသောသတင်းစကားအတွက်ကျေးဇူးတင်ပါ၏ကြားနာခဲ့ရသောသတင်းစကားအပြင်ဝိညာဉ်ခွန်အားတိဆောက်စရာဖြစ်ပြီးကိုယ်တော်ရှင်ရဲ့အလိုတော်အတိုင်းအသက်ရှင်တော်သူများအရောက်စီတိုင်းဖြစ်နိုင်ရန်မာစတော်မူပါဆက်လက်ပြီးဤနှစ်တစ်နှစ်တာ၏အသက်တာနှင့်လှုပ်ဆောင်သွားမည်လုပ်ငန်းအပေါ်မှာကောင်းကြီးပေးလျက်ဘေးရန်တွေပေါင်းမှကင်းလွတ်ပြီးအောင်မြင်ခြင်းအခွင့်ပေးသနာတော်မူမည်အကြောင်းမြတ်တော်မူသောသခင်ခရစ်တော်၏မဟာနာမတော်မူပြု၍ယိုသေးစွာဖြင့်ဆုတောင်းဆက်ကအနံ့ကြပါသည်ဖာဖျာအာမင်ချစ်တော်ဓမ္မမိတ်ဆွေညီကိုမောင်မများအားလုံးဖျားရှင်ထာမကောင်းကြီးမင်္ဂလာဖျားဖျားခံစားရရှိနိုင်ကြပါစေ။